အားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တဲ့အားလုံးလည်းမင်္ဂလာပါဒါ Premier League မှာနီးပြသေးဖြစ်ဖို့ရဖို့အတွက်အသေးအံကြိုးပမ်းနေတဲ့ Tottenham Hotspur ပေါ့လေအခုလက်ရှိမှာ Chelsea ကလည်းနီးပြသေးအတွက်ကြိုးပမ်းနေတယ် Tottenham Hotspur ကလည်းနီးပြသေးအတွက်ကြိုးပမ်းနေတဲ့အချိန်ဒါ Spurs အသင်းရဲ့နီးပြသေးရာထူးကတော့အခုအချိန်ဒီခက်ခဲနေဆဲဖြစ်တယ်ဘာကြောင့်လဲဆိုတော့ Tottenham ကဒီ Antonio Conte ကိုဒါခြေစမ်းပွဲတွေခြေစစ်ပွဲတွေကာလာရဲ့ပထမအပတ်ဒုတိယအပတ်ရောက်တဲ့အချိန်မှာသူတို့ထုတ်လိုက်တယ်ထုတ်ပြီးတော့ယာယီနီးပြအဖြစ် Christian Stellini ကိုခန့်ပြီးတော့သူရဲ့လက်ထောက်နီးပြအဖြစ်တစ်ဖက်ကသူတို့ရဲ့ကစားမဟောင်းဖြစ်တဲ့ Ryan Mason ကိုထားထားတယ်အဲ့ဒါနဲ့ပဲသူတို့ပြီးခဲ့တဲ့ပထမပွဲစဉ်အဖြစ် Everton နဲ့ပွဲမှာသူတို့သွားကင်တယ်အဲ့ပွဲမှာတော့တစ်ဖက်တစ်ခုစီတည်ကျသွားတယ်ဆိုတော့ Daniel Levy က Tottenham Hotspur အတွက်အခုလောလောဆယ်မှာနီးပြတွေအများကြီးကိုတောက်လျှောက်ရွေးနေတာပေါ့လေကျွန်တော်သိထားတာကမော်ရီစီယိုပိုချတီနိုရှိတယ်ဒါတစ်ဖက်ထဲမှာဂျူလီယန်နာဂတ်စမန်ရှိတယ်သူတို့ထိတ်တန်းနီးပြတွေလူးဝစ်အန်ဒီဂေးဆိုလဲသူတို့နဲ့တရင်ထွက်တယ်ဒါပေမဲ့အခုလောလောဆယ်မှာ Tottenham Hotspur အသင်းလိုချင်နေတဲ့နီးပြပေါ့လေအဲ့ဒါကရှင်းတယ်ဒါဂျူလီယန်နာဂတ်စမန်နဲ့ now Roberto De Sabbi ရဲ့ပြီးတော့မှ Mauricio Pochettino ရဲ့ Luis Enrique ရဲ့၄ယောက်ဖြစ်တယ်အခုတော့အဲ့၄ယောက်မှာစပါအသင်းရဲ့ကာလမှုကိုရပြီးချင်းဆက်သွယ်ခံရပြီးတော့မှကလန်မှုကိုပယ်ချတာကနီးပြ2ယောက်ရှိသွားပြီပထမတစ်ယောက်ကဂျူလီယန်နာဂတ်စမန်ပါဘိုင်ယန်ကထုတ်ပြီးပြီးချင်းမှာ Tottenham Hotspur ကအရင်ကလန်နဲ့ Spartan ကိုပြောင်းရွှေ့ဖို့နဲ့ Tottenham Hotspur အသင်းကိုယာဒီကုံမှာပြောင်းလာဖို့လစာများစွာပေးပြီးတော့ခေါ်မယ်ဆိုတဲ့ကလန်မှုဒါပေမဲ့ဂျူလီယန်နာဂတ်စမန်က Tottenham ရဲ့ကလန်မှုကိုပယ်ချပြီးတော့ Tottenham ထပ်ပို့ပြီးတော့ project ပိုကောင်းနိုင်မယ်ပို့ပြီးတော့အခွင့်အရေးပိုကောင်းနိုင်တဲ့အသင်းကိုစိတ်ဝင်စားတယ်ဆိုပြီးတော့ Spartan ရဲ့နီးပြကမ်းလှမ်းမှုကိုပယ်ချလိုက်တယ်။တစ်ချိန်တည်းမှာပဲ Tottenham က Brighton အသင်းမှာစွမ်းဆောင်ရည်ကောင်းဖြစ်နေတဲ့ဒါအီတလီနီးပြ Roberto De Sabbi ကိုလည်းသူကခေါ်ဖို့လုပ်တယ်။ဆိုတော့ Roberto De Sabbi ကအခုလက်ရှိမှာ Brighton အသင်းနဲ့အကောင်းဆုံးစွမ်းဆောင်ထားတဲ့အချိန် Brighton နီးပြကို Tottenham ကထပ်ကမ်းလှမ်းပေမဲ့ Brighton ရဲ့နီးပြ De Sabbi ကသူကလပ်တင်းမှာပဲဆက်ရှိခြင်းနဲ့အတူစပါတင်းရဲ့ကမ်းလှမ်းမှုကိုညှင်းဆန်ပြီးတော့ထပ်ပြီးပယ်ချလိုက်တယ်ဆိုတော့တပတ်တွင်းမှာပဲ Brighton အသင်းရဲ့နီးပြရောဒါဒီတပတ်ကဒီဘယ်လိုပြောမလဲ Julian Nagelsmann တို့2ယောက်စလုံးဒါညှင်းလိုက်တယ်ဆိုတော့ဒါ Athletic မှာဖော်ပြထားတဲ့ report ဆိုရင်ဒါတော်တော် strong ဖြစ်တယ်ဒါ Brighton ကိုယ်တိုင်ကသူတို့နီးပြကိုထပ်ပြီးတော့ဒီအဆုံးရှုံးမခံနိုင်သူတို့ကိုယ်တိုင်ကလည်းအမအသင်းမှာဆက်နေခြင်းနဲ့ Nagelsmann ကတော့ရှင်းတယ်ဗျာဒါစပါကင်းကိုတွားရင်အောင်မြင်မှုမရရသလိုတစ်ဖက်မှာလည်းသူလိုချင်တဲ့အနေထားမျိုးနဲ့သူမကိုက်ညီတဲ့အတွက်သူညင်းတယ်ဒီနေ့မှာ Tottenham က Luis Enrique တို့ Mauricio Pochettino Pochettino ကို Tottenham ကလိုချင်တယ်ဒါပေမဲ့ report တွေကအတိအကျတော့မသိပါနဲ့အခုကြားထားတဲ့ report တွေက Pochettino ဟာ Real Madrid အသင်းရဲ့နီးပြရာထူးကိုပဲစောင့်မျှော်နေတဲ့အတွက် Mauricio Pochettino ကဒါ Tottenham Hotspur ရဲ့နီးပြရာထူးကိုလက်ခံဖို့မရှိဘူးလို့အတွင်းသတင်းတွေဖော်ပြထားတယ်ဒီနေရာမှာ Tottenham ရဲ့ဥက္ကဋ္ဌဖြစ်တဲ့ဒါဘယ်လိုပြောမလဲ Daniel Levy က Tottenham Hotspur အသင်းရဲ့နီးပြဟောင်း Pochettino ကိုပြန်ပြီးမခေါ်ခြင်းဘူးအဓိကတော့ဗျာပိုင်ရှင်တယောက်အနေနဲ့ဥက္ကဋ္ဌတယောက်အနေနဲ့ငါတို့ထုတ်ပြီးသားနီးပြတယောက်ကိုပြန်ခေါ်မဲ့အောက်ကျိုးမဲ့ပုံစံမျိုးကိုမလိုခြင်းဘူးအဲ့ဒီအတွက်ကြောင့် Mauricio Pochettino ကိုသူကမလိုခြင်းပဲနဲ့တခြားသူတွေကိုပဲ UTB ဆောင်ရွက်နေတယ်ဒီကြားထဲမှာ Sergio Conceição ဆိုတဲ့ Porto ရဲ့နီးပြရှိတယ်ရူဘင်အမရွန်ဆိုတဲ့ဒါ Sporting Lisbon ရဲ့နီးပြအပါအဝင်နီးပြဒီအားလုံးကိုသူတို့ like တယ်ဒါပေမဲ့အခုလောလောဆယ်မှာကျွန်တော် report ရ Pochettino ကလည်း Tottenham ကိုပြန်ညင်းထားတယ်တစ်ချိန်တည်းမှာပဲ De Sabbi ကလည်း Spurs ကိုညင်းထားပြီးတော့ဒါ Julian Nagelsmann ကလည်းညင်းထားတော့အခု Luis Enrique Luis Enrique ကလည်းလာပါမလားဆိုတော့ Tottenham ရဲ့နီးပြသစ်ကရောဘယ်လိုဖြစ်မလဲဒီနေရာမှာ Tottenham Hotspur ကLeicester City ကထုတ်ပယ်ခံရပြီးနောက်ဒါအသင်းလက်မှတ်ဖြစ်သွားတဲ့ Brandon Rodgers ကိုသူတို့ရဲ့နီးပြရထားတဲ့စင်းတဲ့ကိုထည့်သွင်းထားတယ်ဆိုတဲ့အတွက် Brandon Rodgers လည်း Tottenham Hotspur ရဲ့နီးပြအသစ်အဖြစ်ကင်တွယ်နိုင်ပွဲရှိလို့ရွေးချယ်တာမရှိတော့ Brandon Rodgers လည်းခန့်သွားနိုင်တယ် Ryan Mason ကိုတော့အပိသက်ခံဖို့တို့ Stellini ကိုအပိသက်နီးပြခံဖို့ကတော့မသေးကြဘူးဒါပေမဲ့ glossy မှာ spa လိုချင်တဲ့ပြည့်မှတ်တွေကနီးပြတဲ့အားလုံးဟာ Tottenham Hotspur အသင်းကိုညှင်းဆန်ပေးချထားတာလည်းဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်